င့်ခန်းနေရာမှာချိတ်ထားတဲ့ကမ္ဘာမြေပုံဟာတကယ်တော့အကြီးကျယ်လိမ်ညာထားတာဆိုရင်သိယုံမလားမြေပုံပေါ်ကနိုင်ငံတွေရဲ့အရွယ်စားဟာတကယ်စစ်မှန်နေမဟုတ်ပါဘူးဘာလို့လဲဆိုတော့ကမ္ဘာကြီးကအလုံးကြီးဖြစ်နေလို့ပါဘောလုံးတစ်လုံးရဲ့မျက်နှာပြင်ကိုစက်ကူကျက်လို့ပြန်ကောင်းအောင်လုပ်ဖို့ဆိုတာသိပ္ပံနည်းကြမဖြစ်နိုင်လို့ပဲဖြစ်ပါတယ်ကျွန်တော်တို့အသုံးများဆုံးမြေပုံကတော့1569ခုနှစ်က Darius Marketa တည်ထွင်ခဲ့တဲ့ Marketa Projection ပဲဖြစ်ပါတယ်ဒီမြေပုံကိုအရွယ်စားတိကျဖို့လုပ်ခဲ့တာမဟုတ်ပါဘူးပင်လယ်ခီးသွားသင်္ဘောသားတွေလမ်းကြောင်းမှန်အောင်သွားနိုင်ဖို့အတွက်ပဲရည်ရွယ်ခဲ့တာပါဒီမြေပုံရဲ့အားနည်းချက်က Equator ကနေဝေးရာကိုရောက်လေလေနိုင်ငံတွေရဲ့အရွယ်စားကတကယ်တက်ပိုပြီးကြီးသွားလေလေဖြစ်တာပါပဲမြေပုံပေါ်မှာကြည့်ရင် Greenland ကျွန်းဟာအာဖရိကတိုက်ကြီးလောက်နီးနီးကြီးမားနေတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့တကယ်လက်တွေ့မှာတော့အာဖရိကတိုက်ဟာ Greenland ကျွန်းထက်14ဆပိုပြီးကြီးမားတာဖြစ်ပါတယ်ရုရှားနိုင်ငံဟာလည်းမြေပုံပေါ်မှာတကမ္ဘာလုံးကိုဖုံးလွှမ်းတော့မလို့ကြီးနေပေမဲ့တကယ်တမ်းမှာတော့အာဖရိကတိုက်ရဲ့တဝက်စာလောက်ပဲရှိတာပါဥရောပတိုက်ဟာလည်းမြေပုံပေါ်မှာတော်တော်လေးကြီးနေတတ်ပါတယ်ဒါပေမဲ့တောင်အမေရိကတိုက်ဟာဥရောပထက်2ဆနီးပါးပိုကြီးပါတယ်ဒီလိုရဲစွားတွေမှားနေတာဟာကျွန်တော်တို့ရဲ့ကမ္ဘာအမြင်ကိုလွဲမှားစေပါတယ်မြောက်ဘက်ကနိုင်ငံတွေကပိုကြီးပြီးပိုရေးပါသလိုထင်ရစေလိုပါဒီအမားကိုပြင်ဖို့အတွက် God Feeders Projection ဆိုတဲ့မြေပုံပေါ်လာပါတယ်သူကတော့နိုင်ငံတွေရဲ့တကယ် area ရွယ်စားကိုတိကျအောင်ဖော်ပြထားပါတယ်ဒီမြေပုံမှာဆိုရင်အာဖရိကနဲ့တောင်အမေရိကဟာအရန်ကိုရှည်လျားပြီးကြီးမားနေတာကိုတွေ့ရမှာပါဒါကသူတို့ရဲ့တကယ် area အစစ်ပါဂျပန်သိပ္ပံပညာရှင်တွေတည်ထွင်ထားတဲ့ Orthograph မြေပုံကတော့လက်ရှိအချိန်မှာကမ္ဘာ့ရွယ်စားနဲ့ပုံသဏ္ဍာန်ကိုအတိအကျဆုံးဖော်ပြနိုင်မယ့်မြေပုံလို့ဆိုကြပါတယ်မြေပုံတစ်ခုကိုဆွဲတဲ့အခါအကွာအဝေးပုံသဏ္ဍာန်ဒါမှမဟုတ် area ဒီသုံးခုတွေကတစ်ခုကိုတော့စတေးရတဲ့ပါပဲဒီနေ့တိုင်းသုံးနေတဲ့ Google Maps ဟာလည်း Marketa ကိုသုံးထားတာပါဒါကြောင့်နိုင်ငံတွေကို zoom အောင်လုပ်ကြည့်ရင်အရွယ်စားတွေလွဲနေတာကိုတွေ့နိုင်ပါတယ်ဒီအမားကိုကိုယ်တိုင်စမ်းသပ်ချင်ရင် The True Site of ဆိုတဲ့ website မှာနိုင်ငံတွေကိုရွှေ့ကြည့်ပြီးနှိုင်းယှဉ်ကြည့်လို့ရပါတယ်ဥပမာအလာစကာဟာမြေပုံပေါ်မှာအမေရိကန်ပြည်ထောင်စုရဲ့တဝက်လောက်ရှိနေပေမဲ့တကယ်လက်တွေ့မှာတော့ဘရာဇီးနိုင်ငံရဲ့9ပုံ1ပုံလောက်ပဲရှိတာပါအဆိုးဆုံးကတော့အန်တာတိကတိုက်ပါပဲမြေပုံရဲ့အောက်ခြေမှာအဆုံးမရှိပြန်ကားနေပေမဲ့တကယ်တော့သူဟာဩစတြေးလျထက်2ဆလောက်ပဲကြီးတာပါမြေပုံပညာရှင်တွေဟာတမိုင်းတစ်လျှောက်မှာသူတို့နိုင်ငံတွေကိုမြေပုံရဲ့အလယ်မှာထားလေးရှိပြီးပိုကြီးအောင်ပြလေးရှိကြပါတယ်ဒါကြောင့်ကမ္ဘာရွယ်စားကိုအမှန်ကန်ဆုံးသိကျင်နေဆိုရင်ကမ္ဘာလုံးကိုကြည့်တာကအကောင်းဆုံးနည်းလမ်းပါပဲအခုခေတ်မှာတော့ VR နဲ့ 3D နည်းပညာတွေကြောင့်ကျွန်တော်တို့ဟာကမ္ဘာကြီးရဲ့ပုံသဏ္ဍာန်အမှန်ကိုပုံမတိကျစွာမြင်တွေ့နိုင်နေပြီဖြစ်ပါတယ်မြေပုံတိုင်းမှာအမားတစ်ခုစီချိနေတတ်ပေမဲ့အဲ့ဒီအမားတွေကပဲကျွန်တော်တို့ကိုကမ္ဘာကြီးအကြောင်းပိုပြီးစူးစမ်းကြံစိတ်ဖြစ်ပေါ်စေတာဖြစ်ပါတယ်